အားလုံးပဲမင်္ဂလာပါခင်ဗျာကိုတူရီယာ channel ကရေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့မှာတော့မိမိလိုချင်တဲ့စာသားကိုဒီပုံရဲ့နောက်မှာထားနေလေးပေါ့နော်ဒီလိုပုံစံမျိုးလေးဘယ်လိုထားမလဲဆိုတာကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်နဲ့အတူတူအဆုံးထိလိုက်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ကျွန်တော်တို့အရင်ဆုံးဗီဒီယိုထည့်မယ်ပေါ့နော်ကျွန်တော်တို့လုံးမဲ့ဗီဒီယိုဒီ import ပါရေးပြီးတော့ဗီဒီယိုထည့်ကျွန်တော်ဒီဗီဒီယိုလေးထည့်မယ်ဒီဗီဒီယိုလေးကျွန်တော်တို့ဆွဲချမှာပေါ့နော် Okay ညောကိုဆွဲချမယ်ဒီအောက်ဆွဲချပြီးလို့ရှိရင်ကျွန်တော်တို့ play ကြည့်မယ်နော် Okay ဒီကောင်မလေးနှစ်ယောက်မှာကျွန်တော်တို့ထည့်ခြင်းတဲ့စာသားလေးကိုထည့်မယ်ပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီစာပြန်သွားရမယ်ကျွန်တော်ဒီ test လုပ်တော့မယ် Okay အမှကျွန်တော်တို့စာသားရမယ်နော်ဒီ test လေးကိုဒီအပေါင်းလေးနှိပ်မယ်အပေါင်းလေးနှိပ်လဲရတယ်ကျွန်တော်အပေါင်းနှိပ်ပဲလေဒီကောင်ကိုအောက်ကိုဆွဲပြီးချမယ်ဆိုလို့ရရင်နော်ဒါဒီကျွန်တော်တို့အစီအစဉ်လို့လောက်တာပြတာမရှိဘူး Okay ကျွန်တော်ပြီးလို့ရှိရင်ဒီကောင်လေးကိုအဆုံးထိလိုင်းညီတော့ညီလိုက်မယ် Okay ညီသွားပြီ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ test တစ်ပေါင်းမှာကျွန်တော်ကိုကြိုက်တဲ့စာသားရေးပေါ့နော်ကျွန်တော်ကတော့ကိုတို့ရ Okay ကျွန်တော်ကိုတူရရေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီ system မှာဒါတော့ကိုကျဲတယ်လို့ပြောင်းပါနော်ဒါပြောင်းချင်တယ်ကိုကျဲတယ်လို့ကြောင်းရတယ်ကျွန်တော် site လေးကြည့်မယ် Okay အဲ့ဒါဆိုလို့ရှိရင်ဒီနောက်ခံ background ကအဖြူကိုကြိုက်တဲ့အကြောင်းပြောင်းရတယ်ဘာလေးပြောင်းကောင်းလဲအစင် Okay ကျွန်တော်အနည်းပဲပြောင်းလိုက်မယ်အနည်းပဲပြောင်းလိုက်မယ်ပြီးလို့ရှိရင်ဒါတော့ကိုတိုင်းပြင်ညှိပါနော်ကိုကြိုက်တဲ့စာသားလေးပြီးလို့ရှိရင်ဒီမှာ share တော့မှာဒီ share လေးမှာကျွန်တော်တို့အစိမ်းအောင်ထည့်လိုက်မယ် Okay share ဝယ်ထည့်လိုက်မယ်ဒါတော့ကိုကြိုက်တယ်လို့ပေါ့နော်ကိုကြိုက်တယ်လို့ပြောင်းရတယ် Okay အဲ့ဒါဆိုလို့ရှိရင်ဒါစာသားလေးပြီးသွားပြီဒီလေးကြည့်မယ်ဒီစာသားလေးဒါဒီကမာလေးနှစ်ယောက်ရဲ့ဟောလာရှင်းပါပါနော် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုလို့ရှိရင်နောက်ထပ်ဒီဗီဒီယိုတစ်ခုထပ်ခေါ်မယ်ပေါ့နော်ဒီမီဒီယာတော့သွားပြီးတော့ကျွန်တော်တို့ဒီမှာနော်ဒီကောင်မှာထည့်လိုက်မယ်ထည့်လိုက်ပြီးတော့ဒီကောင် add ထည့်လိုက်မယ်နော် Okay ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်လေးကိုဒီပေါ်တင်လိုက်မယ်နော်ထည့်လိုက်မယ်ပေါ့နော်ထပ်ပြီးဒီစာသားရိုက်ထားတဲ့ဟာကိုဒီအလဲကိုပို့မယ်ပေါ့နော်ဒီအလဲကိုပို့မယ်ကျွန်တော်တို့ပို့လို့မရအောင်Okay ပို့လို့မရဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဒီကောင်လာပြီးဒီကောင်လေးချက်ပြီးလိုက်မယ်ဖိလိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာကြည့်ပါဘောနော်ဒီအောက်မှာစက်ကြည့်မယ်ဆိုရင်ဒီမှာ free layer မှာ turn off ထားတယ်ပေါ့နော်ကျွန်တော်တို့အဲ့ဒါကိုဒီ on ရမယ်ပေါ့နော် on ရမယ်ဆိုရင်ဒီ modify လေးလိုက်မယ်လေးလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီအောက်ကလေးကိုသွားလိုက်မယ်ဒီမှာဒီ turn on the free layer ကိုကျွန်တော်ဒီမှာ time ပြီး turn on ရမယ် Okay online ပဲသူကဒီက on ပြီးတော့လို့ရှိရင်ပြန်ပြီး off လုပ်နေရပါဘောနော်ဒါဆိုရင်ကျွန်တော် save လုပ်မယ်ပေါ့နော် Okay ကျွန်တော် save လုပ်ပြီးတော့လို့ရှိရင်ထပ်ပြီးတော့ရွှေ့ကြည့်လိုက်မယ် Okay ရသွားပြီနော်ကျွန်တော်ဒီ second line ကိုဝင်သွားပြီ second line နဲ့ဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့အပေါ်ဆုံးကဒီ layer ဒီကောင်းလေးကို layer လေးနှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့cut out ရှိတယ်နော်ဒီ cut out ရှိတယ်cut out မှာ auto cut out အဲ့ဒါလေးနှိပ်လိုက်ပါနော်ဒါဆိုရင်ဒီမှာအလုပ်လုပ်ပြီပေါ့နော်ဒါအပြည့်အောင်ဆောင်အောင်ပေါ့နော် Okay ကျွန်တော်တို့ပြည့်သွားတယ်ပြည့်သွားလို့ရှိရင်ဒီမှာကြည့်ပါတော့ကောင်မလေးနှစ်ယောက်နောက်ရောက်သွားတယ်နော်ဒီစားလေးကကောင်မလေးနှစ်ယောက်နောက်ရောက်ပါတယ်ကျွန်တော် play ကြည့်မယ် Okay ပါဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဗီဒီယိုလေးရပြီပေါ့နော်ကျွန်တော်တို့အဲ့ဒါဆိုရင်ဒီ CapCut နဲ့ဒီကိုမိမိလိုချင်တဲ့ဇာတ်လမ်းကိုလူရဲ့အနောက်ကိုရအောင်လည်းကိုလုပ်တဲ့နည်းလေးဖြစ်ပါတယ်ကျွန်တော်နဲ့အတူတူဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်နော်